မင်္ဂလာပါရှင်2024ခုနှစ်ဇွန်လ30ရက်နေ့တနင်္ဂနွေနေ့မနက်ခင်းများကိုတင်ဆက်ပေးပါမယ်ရှင်ဆွစ်ဇာလန်နိုင်ငံကိုစိတ်ဆင်ရလို့ဆိုကရောက်ရှိနေတဲ့တရကူဇရာတော်ကိုဆွစ်ဇာလန်ရောက်မြန်မာများကစန့်ကျင်တဲ့စတိတ်ကာကပ်နှုတ်ရှားမှုပြုလုပ်ခဲ့တဲ့ဆိုတဲ့တဲ့တင်ရှမ်းပြည်မြောက်ပိုင်းလာရှုံမြို့နယ်နန်ဟူးကျေးရွာနေတွင်ကိုကန်းတပ်မတော် MNDAA ကစစ်ကောင်စီတပ်ကိုစတင်ဝင်ရောက်တိုက်ခတ်လျက်ရှိတဲ့ဆိုတဲ့တဲ့တင်နဲ့အတူအခြားစိတ်ဝင်စားစရာနောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားပါမယ်ရှင်ရှမ်းပြည်မြောက်ပိုင်းလာရှုံမြို့နယ်နန်ဟူးကျေးရွာနေတွင်ကိုကန်းတပ်မတော် MNDAA နဲ့စစ်ကောင်စီတပ်တို့ဇွန်လ29ရက်နေ့နနက်ပိုင်းမှစတင်ကတိုက်ပွဲများဖြစ်ပွားနေတယ်လို့ဒေတာတွင်းစီရေးတင်းရင်းမြစ်ထံမှတင်ရရှိပါရရှင်။လာရှုံမြို့နယ်နန်းဦးကျေးရွာနေရှိစစ်ကောင်စီစခန်းတစ်ခုကိုဇွန်လ29ရက်နေ့နနက် 10:30 မိနစ်ခန့်မှစတင်က MNDAA ကစတင်ဝင်ရောက်တိုက်ခိုက်နေတယ်လို့သိရှိရပါတယ်။လာရှုံမှာ MNDAA တပ်နဲ့စစ်ကောင်စီတိုက်ပွဲဖြစ်နေပြီးတချို့နေရာတွေမှာလည်းတပ်ဆွဲနေရယူပြီးပြီလို့ဒေတာတွင်းစီရေးတင်းရင်းမြစ်ကပြောပါတယ်။စစ်ကောင်စီရဲ့လာရှုံအခြေဆိုင်အချင်းမြောက်တိုင်းစစ်ဌာနချုပ်မှလက်နက်ကြီးများအတွဲလိုက်ဒုံးများဖြင့်ပြစ်ခတ်စစ်ကူပေးနေတယ်လို့သိရှိရပြီးစစ်ကောင်စီကလာရှုံမြို့တွင်တိုက်ပွဲမဖြစ်ပွားခင်ဇွန်လပထမပတ်မှစတင်ပြီးဒရုန်းများရာချီစုဆောင်းကအင်အားတိုးချဲ့ထားကစစ်ပြင်ဆင်မှုများပြုလုပ်ထားပြီးလာရှုံမြို့အဝင်တံတားများနဲ့လမ်းများကိုလည်းဖျက်ဆီးမှုများပြုလုပ်ထားတယ်လို့သိရှိရပါတယ်။စစ်ကောင်စီဟာပြီးခဲ့တဲ့ဇွန်လ29ရက်နေ့ကလာရှုံမြို့နယ်မန်ပွဲလာရှိုးဆက်တွေ့ထားတဲ့တံတားနဲ့မန်ဆန်ရေကြကျိုးတံတားခိုလေးရထားလမ်းတံတားတို့ကိုမိုင်းခွဲဖျက်ဆီးခဲ့တယ်လို့သိရှိရပါတယ်။အဆိုပါတံတားများကိုမိုင်းခွဲဖျက်ဆီးခဲ့တဲ့အပြင်လာရှိုးမိုင်းရော်လမ်းပေါ်ရှိကောင်းဟုံးရွာနန့်ဖရွာနဲ့မန်နာရွာများကိုဖျက်တမ်းသွားလာတဲ့လမ်းမကြီး၃ခုကိုလည်းကန့်လန့်ဖြန့်မြောင်းများဖောက်ကဖျက်ဆီးထားကြောင်းဒေသခံများထံကသိရပါတယ်။လက်ရှိတွင် MMDAA တပ်ဖွဲ့များဟာလာရှိုးမြို့နယ်တွင်တာမကတီဘောမြို့နယ်စင့်အင်ရွာဘက်သို့အင်အား1000ကျော်နဲ့လက်နက်ကြီးများတည်ဆောင်ကဝင်းရောက်တပ်ဆွဲနေရယူလျက်ရှိကြောင်းဒေသခံများထံကတင်ရရှိပါတယ်ရှင်။နောက်ထပ်တင်တဲ့ပုံအနေနဲ့ရခိုင်ပြည်နယ်နဲ့ထိစပ်နေတဲ့အေရဝတီတိုင်းကိုစစ်ကောင်စီတပ်ကဇွန်လဒုတိယပတ်ကစတင်ကအင်အားများပြားဖြင့်ခုခံစစ်ပြင်လာကြောင်းတပ်တွင်းတရင်ရင်းမြစ်များထံမှတင်ရရှိပါရရှင်စစ်ကောင်စီတပ်ကရခိုင်တွင်တိုက်ပွဲများစတင်ဖြစ်ပွားချိန်မှာကောင်းလန်းကျောင်းမှလာတဲ့လမ်းခရီးများအားပိတ်ဆို့စစ်ဆေးမှုများပြုလုပ်ခဲ့တယ်လို့အင်အားတိုးချဲ့မှုများပြုလုပ်ခဲ့တော်လဲတန်တွဲမြို့တွင်တိုက်ပွဲများဖြစ်လာချိန်တွင်ကမ်းခြေပတ်လမ်းတစ်လျှောက်ကိုပါအင်အားများပြားဖြင့်ခံစစ်ပုံစံပြုလုပ်လာခြင်းဖြစ်ကြောင်းအနောက်တိုင်းတိုင်းစစ်ဆန္ဒချုပ်တွင်တာဝန်ထမ်းဆောင်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တို့ဥမှပြပြပါရယ်ရခိုင်မှာတိုက်ပွဲဆက်ဖြစ်တဲ့ကအေရဝတီတိုင်းကနေစစ်ကူလွတ်တာရှိတယ်လွတ်လိုက်သမျှလည်းပြန်လာရတာမရှိသေးဘူးခုကနောက်ချိန်အင်အားနည်းနည်းလောက်ပဲထားပြီးကမ်းခြေပလန်းတွေပါသွားပိတ်နေရတာလို့၎င်းကဆိုပါတယ်လက်ရှိအာရခတပ်တော်အီဟာတန်တွဲမြို့လေးစိတ်နဲ့မြို့တွင်းနေရာအများပြားအားတိမ့်ပိုက်ထားပြီးမြို့ကိုတိမ့်ပိုက်နိုင်ရေးဆက်လက်ကြိုးပမ်းနေတဲ့အတွက်တန်တွဲမြို့နဲ့ကမ်းခြေထိဆက်နေတဲ့ဂွားမြို့နဲ့တာပေါင်းမြို့မကြီးစင်ကမ်းခြေထိတန့်ဖြတ်ကောင်းခန်းစစ်ပုံစံမျိုးပြုလုပ်နေရခြင်းဖြစ်ကြောင်း၎င်းမှဆက်လက်ပြောဆိုလိုက်ပါတယ်။ရခိုင်ပြည်နယ်မှတစ်ဆင့်အေရဝတီတိုင်းတို့ဝင်ရောက်နိုင်တဲ့ရေကြီးရေနံသာခွာလမ်းကြောင်းတွင်လည်းပိတ်ဆို့စစ်ဆေးမှုများနေ့စဉ်ပြုလုပ်နေတယ်လို့စစ်ကောင်စီတပ်သားများအပြင်ရဲတပ်ဖွဲ့နဲ့ပြူစောထီးများပါအင်အားဖြည့်တင်ထားကြောင်းသိရှိရပါတယ်။အေရဝတီတိုင်းမှတစ်ဆင့်ရခိုင်ပြည်နယ်တို့ကုန်စည်တဲယူပို့ဆောင်ခွင့်ကိုလည်းမက်လပိုင်းကစတင်ကစစ်ကောင်စီတပ်ကပိတ်ဆို့ထားကြောင်းဒေသခံများထံကတင်ရရှိပါတယ်ရှင်။နောက်ထပ်တဲ့ဟင်တပုံအနေနဲ့မြန်မာရွှေပြောင်းကလေးငယ်တွေထိုင်းအစိုးရစာတင်ကြောင်းနေမှာတရားဝင်တက်ရောက်ခွင့်ရဖို့နဲ့ပညာတင်ခွင့်ရရှိရတဲ့အတွက်ထိုင်းလူအခွင့်အရေးကော်မရှင်နဲ့ဇွန်လ28ရက်နေ့မှာတွေ့ဆုံဆွေးနွေးခဲ့တယ်လို့ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေး Foundation FET အဖွဲ့ထံမှတင်ရရှိပါရရှင်။ FET ရဲ့အမှုဆောင်ဒါရိုက်တာဦးထူးချစ်ဦးဆောင်တဲ့အဖွဲ့နဲ့ထိုင်းနိုင်ငံလူအခွင့်အရေးကော်မရှင်နာအဖွဲ့တို့ဟာဘန်ကောက်မြို့မှာရှိတဲ့အစိုးရအဆောက်အုံထဲမှာတွေ့ဆုံခဲ့ကြတာလို့ဆိုပါရယ်။လက်ရှိထိုင်းနိုင်ငံထဲမှာဖွင့်ထားတဲ့ရွှေပြောင်းအလုပ်သမားကလေးတွေရဲ့စာတင်ကြောင်းတချို့ကိုပိတ်ခိုင်းတာကလေးတွေနဲ့ဆရာဆရာမတွေကိုဖမ်းပြီးပြန်ပို့တာတွေရှိနေတာကြောင့်ဒီအပေါ်နီးလန်းရှာဖို့တင်ပြခဲ့တယ်လို့ FET အမှုဆောင်ဒါရိုက်တာဦးထူးချစ်ကပြောပါတယ်နိုင်ငံထဲမှာရွှေပြောင်းကလေးတွေအတွက်ဖွင့်ထားတဲ့ကျောင်းတွေကိုထိုင်းအစိုးရအနေနဲ့ပိတ်ပင်တာတွေဖမ်းဆီးတာတွေနည်းစက်တွေပြန်ပို့တာတွေကြားနေရတဲ့အတွက်ထိုင်းလူအခွင့်အရေးကော်မရှင်နဲ့ကျွန်တော်တို့အဖွဲ့တွေနဲ့ဘလို့ပူးပေါင်းဆောင်ရွက်လို့ရနိုင်မလဲဆိုတာဆွေးနွေးကြတာပါအဓိကကတော့မြန်မာကလေးငယ်တွေထိုင်းနိုင်ငံမှာတရားဝင်စာတင်ကြခွင့်ရအောင်မတန်ဆွမ်းရွှေပြောင်းကလေးတွေကိုထိုင်းအစိုးရထိုင်းလူအခွင့်အရေးကော်မရှင်ကဘလို့ကူညီဆောင်ရွက်ပေးမလဲဆိုတာမျိုးမြစ်တာရက်ခံခဲ့ပါတယ်လို့၎င်းကဆိုပါတယ်ထိုင်းအစိုးရကပညာရေးဟာအလုံးအတွက်ဖြစ်ရမယ်ဆိုပြီး2005ခုနှစ်မှာမူဝါဒသတ်မှတ်ပြဋ္ဌာန်းထားပြီးမြေတချို့ထိုင်းအစိုးရကြောင်းတွေကမြန်မာရွှေပြောင်းကလေးတွေကိုလက်မခံတာတွေမလိုအပ်တဲ့အထောက်အထားတောင်းတာတွေရှိနေတယ်လို့ဦးထူးချက်ကပြောပါတယ်ဒီအခြေအနေတွေနဲ့ပတ်သက်ပြီးထိုင်းလူအခွင့်အရေးကော်မရှင်အနေနဲ့တခြားသက်ဆိုင်ရာထိုင်းအနာပိုင်အဖွဲ့အစည်းတွေနဲ့ဆွေးနွေးမှုတွေဆက်လက်လုပ်ဆောင်သွားမယ်လို့သိရှိရပါတယ်လက်ရှိနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်ထိုင်းနိုင်ငံအတွင်းရွှေပြောင်းနေထိုင်မှုတွေများလာတာနဲ့အမျှ
မြန်မာကလေးငယ်တွေရဲ့ပညာရေးအတွက်စိုးရိမ်စရာကောင်းတဲ့အခြေအနေတစ်ခုနဲ့ကြုံနေရတယ်လို့ဦးထုချက်ကပြောပါတယ်။ထိုင်းနိုင်ငံတဝမ်းမှာပညာသင်ကြားနေတဲ့မြန်မာရွှေ့ပြောင်းကလေးငယ်ခန့်မှန်းအရေအတွက်၄သိန်းလောက်ရှိနိုင်တယ်လို့ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းထံမှတင်ပြရှိပါတယ်ရှင်။ရတဲ့တဲ့ဘုံအနေနဲ့ရခိုင်ပြည်နယ်အခြေစိုက် Development Media Group DMG တည်င်းဌာနမှတည်င်းထောက်ကိုထက်အောင်နဲ့ရုံးဝင်ထံကိုစိုးဝင်းအောင်တို့ကိုစစ်ကောင်စီကအလုံးနဲ့ထောင်နဲ့၅နှစ်စီချမှတ်လိုက်တယ်လို့တင်ပြရှိပါတယ်ရှင်။ဇွန်လ28ရက်နေ့တွင်ကိုထက်အောင်နဲ့ကိုစိုးဝင်းအောင်တို့ကိုစစ်တွေမြို့တရားရုံးမှအလုံးနဲ့ထောင်နဲ့၅နှစ်စီချမှတ်လိုက်ကြောင်းသိရှိရပါတယ်။တည်င်းထောက်ကိုထက်အောင်ဟာပြီးခဲ့တဲ့အောက်တိုဘာလ29ရက်နေ့ကစစ်တွေမြို့ဝင်းကပါကွင်းမှာပြုတ်လုတဲ့စွန်းဆန်စိန်နောက်ဘက်တွင်တည်င်းပုံပြယူနေစဉ်စစ်ကောင်စီကဖမ်းဆီးခဲ့တယ်လို့သိရှိရပါတယ်။ထို့နောက်ကိုထက်အောင်ကိုချင်းချောက်အကြက်ကင်ကDMG ရုံးခန်းတို့လိုက်ပြခိုင်းခဲ့ပြီးညဆောင်ဖြစ်သူရုံးဝန်ထမ်းကိုစိုးဝင်းအောင်ကိုပါဖမ်းဆီးကရုံးအတွင်းဝင်ရောက်မှွေနှောက်ရှာဖွေခဲ့တယ်လို့သိရှိရပါတယ်။စစ်ကောင်စီဟာ DMG ရုံးအတွင်းရှိကင်မရာ၊ကွန်ပျူတာ၊ရိုက်ကူးရေးသုံးပစ္စည်း၊မှတ်တမ်းစာရွက်စာတမ်းများဗန်စာအုပ်များဝန်ထမ်းလှဆောင်ငွေသားနဲ့ရုံးပိုင်ပစ္စည်းအလုံးကိုသိမ်းယူသွားတဲ့အပြင်ရုံးကိုလည်းချိတ်ပိတ်သွားခဲ့တယ်လို့သိရှိရပါတယ်။စစ်ကောင်စီဟာကိုထက်အောင်နဲ့ကိုစိုးဝင်းအောင်နှစ်ဦးကိုစစ်တွေမြို့အမှတ်တရဲစခန်းတွင်၆နောင်ဖမ်းဆီးထားပြီးမိသားစုဝင်များနဲ့တွေ့ဆုံခွင့်မပေးဘဲစစ်ကြောရေးသို့နှစ်ကြိမ်ထပ်မံပို့ဆောင်ခဲ့ကြောင်းသိရပါတယ်။ရင်းနောက်စစ်တွေရေးဥပဒေပုံမှာ65ဖြင့်ချုပ်ရက်ယမန်ယူကစစ်တွေအကျဉ်းထောင်တို့ပို့ဆောင်ခဲ့ပြီးချုပ်ရက်ပြည့်ချိန်တွင်ဆိုင်ငယ်ခိုးမှုဖြင့်ယမန်ထက်ယူက၆နောင်ခဲ့ကြောင်းသိရှိရပါတယ်။DMG တည်င်းဌာနမှတည်င်းထောက်နဲ့ရုံးဝန်ထမ်းတို့ကိုစစ်တွေမြို့အမှတ်တရဲစခန်းမှာရဲအုပ်ဘိုးဘိုကျော်ကတရားလိုပြုလုပ်ကအကြမ်းဖက်မှုဥပဒေပုံမှ50နှစ်ကပြင်တရားစွဲဆိုခဲ့ပြီးအလုံးနဲ့ထောင်နဲ့၅နှစ်စီချမှတ်ခဲ့ခြင်းဖြစ်တယ်လို့သိရှိရပါတယ်။စစ်ကောင်စီတီထို့တို့အမှုဖွင့်လျက်အတွင်း2023ဩဂတ်စ်လ25ရက်နေ့တွင် DMG တည်င်းဌာနကဖော်ပြခဲ့တဲ့လူမျိုးတုံးတက်ပြတ်မှုကိုအရေးယူပေးရန်မွတ်စလင်များတောင်းဆိုဆိုတဲ့တည်င်းနဲ့ပတ်သက်ပြီးအမှုဖွင့်လျက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။ဒါအပြင်တည်င်းထောက်ကိုထက်အောင်နဲ့ရုံးဝန်ထမ်းကိုစိုးဝင်းအောင်တို့အပြင် DMG မှတည်င်းထောက်နဲ့အယ်ဒီတာများအပါအဝင်18ဦးကိုလည်းအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှ50နှစ်ကပြင်အမှုဖွင့်လှစ်ခဲ့ပြီးရင်းဝန်ထမ်းများကိုစစ်ကောင်စီကတရားခံပြင်းများအဖြစ်သတ်မှတ်ကြေညာထားတယ်လို့သိရှိရပါတယ်။အဆိုပါ DMG တည်င်းထောက်နဲ့ရုံးဝန်ထမ်းတို့အပေါ်စစ်ကောင်စီကထောင်ဒဏ်ချမှတ်မှုနဲ့ပတ်သက်ပြီးတည်င်းမီဒီယာများကကန့်ကွက်ရှုံချထားပြီးတည်င်းလွတ်လပ်ခွင့်တည်င်းဓမ္မဘေးကင်းလုံခြုံခွင့်ပြည်သူများတည်င်းမှန်သိပိုင်ခွင့်ကိုရိုက်ချိုးရာရောက်တဲ့အတွက်နိုင်ငံတကာအဖွဲ့အစည်းများနဲ့နိုင်ငံတကာအစိုးရများကစစ်ကောင်စီကိုဖိအားပေးရန်တိုက်တွန်းတောင်းဆိုထားတယ်လို့တင်ပြရှိပါတယ်ရှင်။နောက်ထပ်တဲ့တဲ့ပုံအနေနဲ့ဆွစ်ဇာလန်နိုင်ငံမြန်မာမစ်ရှင်ဂျနီဗာတို့လာတဲ့တီတော်ကိုဆရာတော်ကိုဆွစ်ဇာလန်ရောက်မြန်မာများကစတစ်ကာများကပ်ကဆန့်ကျင်တဲ့လှုပ်ရှားမှုဇွန်လ29ရက်နေ့တွင်ပြုလုပ်ခဲ့တယ်လို့တင်ပြရှိပါတယ်ရှင်။ဆွစ်ဇာလန်နိုင်ငံမြန်မာမစ်ရှင်ဂျနီဗာတို့လာတဲ့တီတော်ကိုဆရာတော်ကိုဆွစ်ဇာလန်ရောက်မြန်မာများကအကြမ်းဖက်ဖုံးကြီးအတူ Fake Monk Terrorist Monk စသည့်စတစ်ကာများကပ်ကစန့်ကျင်တဲ့လှုပ်ရှားမှုဇွန်လ29ရက်နေ့တွင်ပြုလုပ်ခဲ့တယ်လို့သိရှိရပါတယ်။အခုပဲမြန်မာမစ်ရှင်ဂျနီဗာအရှိမှသွားဆောင်စာကတ်လိုက်ပြီးဂူကြီးကကားနဲ့ကရာရှ်ထဲတန်းဝင်သွားလို့ဓာတ်ပုံတော့မရလိုက်ဘူး။ဖုံးကြီးကအရန်လှဲတယ်လို့အဆိုပါလှုပ်ရှားမှုတွင်ပါဝင်သူတဦးကပြောပါတယ်။တီတကူဟာဝင်းနေမိတာယုံဆရာတော်ရဲ့ဇာပနာတို့ခေတ္တလာရောက်ချိန်တွင်စစ်တပ်ရဲ့ပြစ်ခတ်မှုကိုမှားယွင်းမှုလို့အမည်သက်ကတန်ဃာတော်များအနေဖြင့်တီးခံကြရန်ပြောဆိုသွားခဲ့တာကြောင့် NLD အစိုးရလက်ထက်မိတာခတိုးတောင်းမှုအပေါ်တီးမခံခဲ့တဲ့တီတကူကစစ်တပ်ရဲ့ပြစ်တတ်မှုအပေါ်တီးခံခိုင်းမှုအလွန်အံ့ဩတရားကျစရာဖြစ်တယ်လို့တန်ဃာတို့သုံးသပ်ထားကြပါတယ်။ဒါအပြင်တီတကူက၎င်းအနေနဲ့ဝင်းနေမိတာယုံဆရာတော်ရဲ့ဇာပနာကိုလည်းမတက်ရောက်ပဲဇွန်လ23ရက်နေ့ဆွစ်ဇာလန်တွင်ဆေးသွာစစ်မြေဖြစ်ကြောင်းဘန်ကောက်တွင်တန်ဃာနဲ့လူများပြားလွန်းလို့ဆွစ်ဇာလန်တွင်စစ်ဆင်ရန်သွားရမှာဖြစ်ကြောင်းကြွားဝါပြောဆိုသွားခဲ့တယ်လို့တင်ပြရှိပါရရှင်။နောက်ထပ်တဲ့တဲ့ပုံအနေနဲ့မြန်မာနိုင်ငံရဲ့လူအခွင့်အရေးချိုးဖောက်မှုများမှာအပြည်ပြည်ဆိုင်ရာဘဏ်များပြည်တွင်းနိုင်ငံပိုင်ဘဏ်ပုဂ္ဂလိကဘဏ်တချို့မှာပါဝင်ဆောင်ရွက်လျက်ရှိကြောင်းနဲ့အရေးယူပေးရန်ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူအခွင့်အရေးကိုယ်စားလှယ်တော်အန်ဒရူးရဲ့အစီရင်ခံစာကိုအာဏာသိမ်းစစ်ကောင်စီကကန့်ကွက်ကြောင်းဇွန်လ29ရက်နေ့တွင်စစ်ကောင်စီအပေါ်မြမအလင်းတင်းစာတွင်ဖော်ပြထားတယ်လို့တင်ပြရှိပါတယ်ရှင်။နိုင်ငံပိုင်ဘဏ်အပါအဝင်ပြည်တွင်းဘဏ်များအားလုံးအနေနဲ့ဗဟိုဘဏ်မှချမှတ်ထားတဲ့ဘဏ်နဲ့ဆက်တွယ်သူများရဲ့အချက်အလက်များအားစစ်ဆေးရယူခြင်းဆိုင်ရာ Due Diligence Procedure ကို
တိကျစွာလိုက်နာဆောင်ရွက်လျက်ရှိပြီးအပြည်ပြည်ဆိုင်ရာဗန်များနဲ့ဆက်တွေ့ရာတွင်လည်းမြန်မာနိုင်ငံရဲ့ပြည်တွင်းပြည်ပငွေကြေးလွှဲပြောင်းမှုများအတွက်လိုအပ်တဲ့အထောက်အထားများရှိကစစ်စစ်ချင်းတိုးမြှင့်ဆောင်ရွက်ခြင်း Enhanced Due Diligence EDDR ဆောင်ရွက်လျက်ရှိကြောင်းစစ်ကောင်စီကဆိုပါတယ်။ဒါအပြင်ငွေကြေးဆိုင်ရာအရေးယူဆောင်ရွက်ရေးအဖွဲ့ FATF ရဲ့စံတမ်းမှတ်ချက်များနဲ့အညီမြန်မာနိုင်ငံရဲ့အကောင့်ထဲပေါ်ဆောင်ရွက်မှုဆိုင်ရာတိုးတက်မှုအစီရင်ခံစာများကိုအာရှပစိဖိတ်ပူးတွဲအဖွဲ့ APJG တင်ပြချက်များနဲ့မျက်နှာချင်းဆိုင်အစည်းအဝေးပြောဆိုချက်များအရ FATF နဲ့ APJG တို့ကအတိအမှတ်ပြုပြီးနှစ်စဉ်စံနှုန်းတက်မှတ်ချက်အစစ်များတိုးမြင့်ပေးခဲ့ကြောင်းဗဟိုဘဏ်ကထုတ်ပြန်ထားပါတယ်။ဒါကြောင့်မြန်မာနိုင်ငံရဲ့ပြည်တွင်းပြည်ပငွေလွှဲပြောင်းမှုများသည့်အဓိကမရှိမဖြစ်လိုအပ်တဲ့စေးနဲ့စေးအထောက်အကူပြုပစ္စည်းများ၊စိုက်ပျိုးရေးနဲ့မွေးမြူရေးလုပ်ငန်းသုံးပစ္စည်းများ၊ဓာတ်မြေဩဇာ73စီစား3စီတင်သွင်းမှုအတွက်သာဖြစ်ပြီးငွေပေးချေမှုများပြုလုပ်ရာတွင်လည်းကုန်သွယ်မှုအထောက်အထားများရယူကာစစ်စစ်ဆောင်ရွက်နေတယ်လို့ဆိုပါတယ်။ဇွန်လ26ရက်နေ့ကထုတ်ပြန်တဲ့ကုလသမဂ္ဂရဲ့အစီရင်ခံစာတွင်မြန်မာစစ်ကောင်စီအနေဖြင့်ထိုင်းဘဏ်များမှတစ်ဆင့်ငွေပေးချေမှုမှာ2022-2023ဘဏ္ဍာနှစ်တွင်အမေရိကန်ဒေါ်လာတန်60ကျော်ရှိရာမှာ2023-2024ဘဏ္ဍာနှစ်တွင်ကန်ဒေါ်လာတန်120ကျော်အထိနှစ်ဆပိုများလာခဲ့ပြီးစစ်လက်နက်ဝယ်ယူမှုအတွက်ငွေအလွဲအပြောင်းလုပ်ရာတွင်ထိုင်းဘဏ်များကဝန်ဆောင်မှုပေးခဲ့ကြောင်းဖော်ပြထားကြောင်းတင်ရရှိပါတယ်ရှင်။ရတဲ့တဲ့တဲ့ဘုံအနေနဲ့အကျန်းဖက်စစ်တပ်လက်အောက်ခံအမှတ်နှစ်အကြီးစားဆက်မှုလုပ်ငန်းရုံးချုပ်နဲ့စစ်ရုံများမှ CDN ဝန်ထမ်း106ဦးက2021-2022ဘဏ္ဍာရေးနှစ်တွင်ခြေယူခဲ့တဲ့လအစာနှစ်ဆချေးငွေဖြစ်တဲ့ငွေကျပ်သိန်း400နီးပါးကိုပြန်လည်ပေးဆက်ခြင်းမရှိဘဲပြက်ကွက်နေလို့နန်း CDN များကစိုက်ထုတ်ပေးဆက်ရန်စစ်ကောင်စီကညွှန်ကြားလိုက်တယ်လို့တင်ရရှိပါရရှင်။ CDN ဝန်ထမ်း106ဦးမှခြေငွေပြန်ဆက်ပေးရန်ပြက်ကွက်နေမှုကိုခြေငွေရယူစဉ်တွင်ရှောက်လွှာတွင်အာမခံပေးထားတဲ့အာမခံဝန်ထမ်းအုပ်မှစိုက်ထုတ်ပေးဆက်ရန်အမတ်နှစ်အကြီးစားဆက်မှုလုပ်ငန်းရဲ့ဦးဆောင်ညွှန်ကြားရေးမှူးကဇွန်လ4ရက်နေ့တွင်လက်မှတ်ရေးထိုးပြီးညွှန်ကြားလာခြင်းဖြစ်ကြောင်းသိရှိရပါသည်။အဆိုပါလစာအစချင်းငွေကိုဇွန်လအတွင်းအပြီးပေးတွင်းရမှာဖြစ်လို့ရုံးချုပ်နှင့်စစ်ရုံများရှိစီရန်ဝန်ထမ်းများအတွက်အာမခံထားတဲ့ဝန်ထမ်းများကအပြီးပေးရောရန်ဌာနနှင့်စစ်ရုံများအားလုံးတို့အပြီးပေးတွင်းရန်စာဖြင့်အကြောင်းကြားလာခြင်းဖြစ်ပြီးစုစုပေါင်းပြန်လည်ပေးဆက်ရမယ့်ချင်းငွေမှာ395,403,900ကျပ်ရှိတယ်လို့တင်ရရှိပါရရှင်နောက်ထပ်တဲ့တဲ့ပုံအနေနဲ့မြောက်ပိုင်းမဟာမိတ်၃ဖွဲ့ရဲ့တကြောပြန်2029စစ်စင်ရေးပြန်လည်စတင်ပြီးနောက်စစ်ရေးမှာရှုံးနေနေတဲ့အကြမ်းဖက်စစ်တပ်က15ဆင်းအထိကိုဖျက်ဆီးခဲ့ပြီးခုခံစစ်ပြုလုပ်နေတယ်လို့တင်ရရှိပါရရှင်တောင်ပြည်တမဟာ6စစ်တေတာလာရှုံးမြို့နယ်မန်ဆန်ရီကြမန်ပွဲလာရှိုးဆက်တွေ့ထားတဲ့တံတား20ကိုအကြမ်းဖက်စစ်တပ်ကဇွန်လ28ရက်နေ့မှာမိုင်းခွဲဖျက်ဆီးခဲ့တာပါ။အဲဒီတံတား20ကိုဖျက်ဆီးပြီးတဲ့နောက်အကြမ်းဖက်စစ်တပ်ကတကြော့ပြန်2029စစ်စင်ရေးပြန်လည်စတင်ပြီးနောက်စုစုပေါင်းတံတား5000ကိုဖျက်ဆီးခဲ့တယ်လို့တအောင်တက်မတော် TNN ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲဒီတံတားကမန်ဆန်ရီကြကျိုးတံတားနဲ့ခိုလိတ်ယထာလန်တံတားတို့ဖြစ်ပြီးခိုလိတ်မန်ပွဲလုံးမန်ပွဲပူရာစတဲ့ကြေးရွာတွေကအများပြည်သူအသုံးပြုတဲ့တံတားဖြစ်ပြီးဒေသခံတွေတွားလာရေးနဲ့ရိခာအသေးယူရေးတို့ရပ်တန့်ခဲ့ရတယ်လို့ဆိုပါတယ်။ဇွန်လ25ရက်နေ့မှာစတင်ပြီးတအောင်းပြည်တမဟာနဲ့စစ်ဒေသနောင်ချိုကြောင်မဲမိုးမိတ်တီပေါ်မိုးကုတ်စတဲ့မြို့နယ်တွေမှာ2029စစ်စင်ရေးပြန်လည်စတင်ပြီးနောက်ရင်းတံတားတွေကိုဖောက်ခွဲဖျက်ဆီးလိုက်ခြင်းဖြစ်တယ်လို့သိရှိရပါတယ်။အဲ့ဒီတံတား20အပြင်အကြမ်းဖက်စစ်ကောင်စီကဇွန်လ25ရက်နေ့မှာလည်းအများပြည်သူအသုံးပြုတဲ့ခိုလိတ်အုပ်စုရှိမန်ပွဲရွာတံတားစွလန်းတံတားနဲ့မန်ဆန်ရီကြတံတားတို့ကိုမိုင်းခွဲဖျက်ဆီးခဲ့တယ်လို့သိရှိရပါတယ်။ဒါအပြင်လွန်ခဲ့တဲ့ဇွန်လ23ရက်နေ့မှာလည်းစစ်ကောင်စီကလာရှိုးမိုင်းရွာလမ်းပေါ်ရှိကောင်းဟုံးရွာနတ်ဖရွာနဲ့မန်နာရွာတွေကိုဖျက်သွားတဲ့လမ်းမကြီး3နေရာကိုကန့်လန့်ဖျက်မြောင်းဖောက်ဖျက်ဆီးခဲ့ကြောင်း PSLF TLNA တည်င်းနဲ့ပြန်ကြားရေးဌာနကထုတ်ပြန်ထားတယ်လို့တင်ရရှိပါတယ်ရှင်။နောက်ဆုံးတဲ့တဲ့ပုံအနေနဲ့မြန်မာနိုင်ငံရဲ့စေဝါစည်းကွက်တွင်ပြည်ပမှစေဝါများတင်သွင်းရန်ဒေါ်လာရှားပါလာမှုနဲ့စစ်ကောင်စီရဲ့အမျိုးမျိုးသောနိုင်ငံခြားငွေကြေးထိန်းချုပ်မှုများကြောင့်စေဝါများပြတ်လည်နေပြီးစေဝါစည်းနှုန်းများဆယ်ဆကျော်မြင့်တက်လာကြောင်းစေဝါတင်သွင်းတဲ့ကုမ္ပဏီတချို့ထံမှတင်ရရှိပါရစေ။အကြမ်းဖက်စစ်ကောင်စီကအမေရိကန်ဒေါ်လာငွေကြေးအသုံးပြုမှုကိုအလွန်တင်းကျပ်စွာထိန်းချုပ်ထားတဲ့ပြင်စေဝါများတင်သွင်းရန်အတွက်လည်းဗဟိုဘဏ်ကဒေါ်လာရောင်းချပေးမှုမရှိကြောင်းပြည်ပစေဝါမှဒေါ်လာဝယ်ယူကာစေဝါများတင်သွင်းရန်မှာလည်းစစ်
ထောင်စီရဲ့ဗဟိုဘဏ်ကနိုင်ငံခြားငွေဆိုင်ရာထိန်းချုပ်သောစည်းကမ်းအမျိုးမျိုးချမှတ်နေခြင်းကြောင့်အဆင်မပြေကြောင်းဒါကြောင့်ပြည်တွင်းသို့စေဝါတင်သွင်းမှုနှဲပါလာပြီးစေဝါများပြတ်လည်လာကြောင်းတခြားတစ်ဖက်တွင်လည်းစေဝါစင်းနှုံများမြင့်တက်လာကြောင်းသိရှိရပါတယ်။စေဝါဈေးကွက်တွင်လည်းစေဝါစင်းနှုံများမြင့်တက်လာကြောင်းဥပမာအားဖြင့်ရခိုင်ကပြမ်းမြ10လုံးတက်ကက်လင်တသောင်း2000တသောင်း3000ဝန်းကျင်သာရှိတဲ့စေဝါအမျိုးအစားများဟာတသိန်းကျော်အထိဈေးတက်လာကြောင်းရခိုင်က8000ဝန်းကျင်သာရှိတဲ့စေဝါများဟာ6000ကျော်အထိဈေးတက်လာကြောင်းအ धिक အားဖြင့်ဈေးကွက်တွင်ပြည်ပမှတင်သွင်းနိုင်တဲ့စေဝါအရေအတွက်အလွန်လျော့နည်းလာခြင်းကြောင့်ဖြစ်ကြောင်းသိရှိရပါတယ်။ဒါ့အပြင်စီးချိုတွေ့တို့သမားများနေ့စဉ်တောက်သုံးရတဲ့တွေ့ထိုင်းဈေးနဲ့စီးချိုထိန်းစေဝါများမှာလည်းဈေးကွက်အတွင်ပြတ်လတ်နေတယ်လို့တင်ပြရရှိပါတယ်ရှင်။